ချစ်ခင်လေးသားပါနော်မိဘပြည်သူညီကိုမောင်နှမများအလုံးပဲမိင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာကျွန်တော်တို့နေထိုင်တဲ့ကမ္ဘာမြေကြီးမှာဆိုလို့ချင်တော့နေ့စဉ်နဲ့အများသဘောဝဘေးရန်တွေအများနဲ့ကြုံတွေ့နေရပါတယ်ဒါကြောင့်မို့လို့ဒီနေ့မှာဆိုလို့ချင်တော့2015ခုနှစ်အပြည့်ပြည့်ဆိုင်ရာသဘောဝဘေးရန်တွေရောပိုင်းအခမ်းအနားကိုကျင်းပပြုလုပ်နေရဖြစ်ပါတယ်ဒီနေ့ကျင်းပပြုလုပ်တဲ့နေရာဆိုလို့ချင်တော့ ERU တိုင်းဒေသကြီးပသိမ်မြို့ရဲ့ပသိမ်ဟိုတယ်မှာကျင်းပပြုလုပ်နေရဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးတော့လည်းမိဘပြည်သူများသိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်မိဘပြည်သူများခင်ဗျာဒီနေ့အခမ်းအနားကိုတော့အရာဝီတိုင်းဒေသကြီးဆိုးရဖွဲ့လုံချုံရင်းနဲ့နေဆက်ရရဝင်ကြီးဘုံမူကြီးကြော်တော်လိုင်းနဲ့ဝင်ကြီးများဌာနဆိုင်ရာအသီးသီးမှတာဝန်ရှိသူများအခြားဖိတ်ကြားထားသောဧည့်သည်တော်များအသီးသီးတက်ရောက်ခဲ့ကြပါတယ်ကျွန်တော်တို့ဒီအခမ်းအနားကျင်းပခြင်းကြောင့်ပေါ့နော်ပြည်သူလူထုတွေအားတော်ပါဘေးနဲ့ပတ်သက်လာလို့ရှိရင်ပို့ပြီးတော့မှအလေးကယူပြုလာနိုင်မယ်နောက်တစ်ခါတော်ပါဘေးအနေနဲ့ကိုစီမံဆောင်ရွက်တဲ့အခါမှာလည်းပဲသက်ဆိုင်ရာအစိုးရဖွဲ့ကြီးမဟုတ်ပဲနဲ့ပြည်သူတွေကတူးချင်းတယောက်ချင်းတင်အောင်ချင်းကြွေးဝချင်းတမျိုးနဲ့ချင်းရလို့ပူးပေါင်းဆောင်ရွက်ရမယ်ဆိုရသိရှိလာမယ်နောက်တော့တဘာဘေးရန်တွေပို့ကဘာနဲ့မြန်မာမှာဘေးရန်တွေပို့ပြီးဖြစ်များလာတာကိုပြည်သူတွေပို့တည်ထားလာပြီးတော့မှမိမိတို့အတီဘာဘေးရောပိုင်းလုပ်ငန်းတွေကိုပူးပေါင်းပါဝင်ဆောင်ရွက်လာမယ်အကျိုးကျေးဇူးတွေရရှိလာမှာဖြစ်ပါတယ်အဓိကကတော့ကျွန်တော်ကတဘာဘေးရန်တွေပတ်သက်စီမံခန့်ခွဲတဲ့အခါမှာအပိုင်းသုံးပိုင်းရှိပါတယ်ပထမတစ်ပိုင်းကတော့ဘေးမဖြစ်ပြီပေါ့နော်ဘေးမဖြစ်ပြီပါကြိုတင်ပြင်ဆင်ခြင်းနဲ့ကြိုတင်ကာကွယ်ခြင်းလုပ်ငန်းတွေကိုဆောင်ရွက်သွားဖို့ ਨੇ ဘေးဖြစ်တဲ့ဆံမှာတော့အရေးပေါ်တုံ့ပြန်ဆောင်ရွက်တဲ့လုပ်ငန်းတွေပေါ့ဘေးဖြစ်တဲ့ဆံမှာတော့ပြန်လေကျွန်တော်ရင်းနဲ့ပြန်လေဆောင်ရွက်လုပ်ငန်းတွေကိုဒီလိုလုပ်ငန်းစဉ်တွေပေါ်မှာပေါ့ကျွန်တော်သက်ဆိုင်ရာဒီစီမံခန့်ခွဲတဲ့သူတွေကတော့နောက်တော့ကျေးရွာပြည်သူလူထုတွေကပါပူးပေါင်းပြီးတော့ပါဝင်လာဖို့ဒါကျွန်တော်ရေရှည်ပေါ့နော်စီမံဆောင်ရွက်ထားပါတယ်အဓိကကတော့ကျွန်တော်ចောင်းသားတွေပေါ့နော်ဟိုအခြေခံမူလာတန်းအလေရန်ထက်တန်းစင်ကလေးတွေကဒီဘဝဘေးနဲ့ပတ်သက်လာပြီးတော့မှသူတို့ရဲ့စိတ်ပါဝင်စားမှုဘယ်လောက်ရှိတယ်ဆိုတာလေးကိုဒါပြသခြင်းလည်းဖြစ်ပါတယ်။အဲကျွန်တော်ဒီဘဝဘေးအန်လေးဆိုတာကဟိုတော့ပတ်ဝန်းကျင်လေးဒါပြောင်းလဲလာတော့ဘောနော်။အိုးဆုံးတော်လေးကြောင့်ဒါကွာကြီးပူနေလာပြီးတော့မှဘေးရန်လေးပူများတယ်လို့တော့ပညာရှင်တွေကဒါထုတ်ပေါ်လာတာရှိပါတယ်။ဒါကြောင့်မို့လို့ကျွန်တော်ကဒီဘဝဘေးဒီဖြစ်လာတဲ့အခါမှာကျွန်တော်တို့ပြည်သူအားလုံးကတွေပြီးတော့မှပူပေါင်းပါဝင်ပြီးတော့မှလက်တွဲညီညီနဲ့ဆောင်ရွက်ကြမယ်ဆိုလို့ရှိရင်တော့ဒီဘဝဘေးတွေကိုကျွန်တော်တို့ကရှော့ချသွားနိုင်မှာဖြစ်ပါတယ်။မိဘပြည်သူများခင်ဗျာအခမ်းအနားကိုတော့နာနာ9နိုင်ခွဲအချိန်မှာစတင်ဖွင့်လှစ်ခဲ့ပါတယ်မိဘပြည်သူများခင်ဗျာအခမ်းအနားအစမှာတော့ ERU တိုင်းဒေသကြီးဆိုးရအဖွဲ့လုံချုံရင်းနဲ့နေဆက်ရေးရာဝန်ကြီးဘုံမူကြီးကြော်တော်လိုင်းမှအဖွဲ့မှစကားပြောကြားပေးခဲ့ပါတယ်ဖြစ်စေအော်တိုဘားလာဆိုးမဲ့နေဒီဆိုင်ရာဘာဘာပြီးဂျိုဘိုင်းကြီးတက်တာပြီးနေတာဒီမှာနိုင်ငံကတော့ဆက်တဲ့ကိုအစားရပြီးရောဒီဆိုင်ရာအဲ့ဒီနောက် ERU တိုင်းဒေသကြီးဆိုရဖွဲ့အတွင်းရေးမှုဦးဝေးကျော်မှကုလသမဂ္ဂအထွေထွေအတွင်းရေးမှုချုပ်ဤတဝင်လာကိုဖျက်ချပေးခဲ့ပါဗျာ။ရေနောနိုင်ငံမျိုးရိုးစင်တဲ့လက်ဆင့်ကမ်းလာခဲ့ပြီးရိုးစင်တော်ဒီနာကဘုရားတိပြန်များကဒေသမားများအားရိုးစင်များဖဲတင်များကိုအစိုက်ပြုပြီးရေစင်ကြီးဖြင့်မိုးကောင်းကြီးပြတ်တာကိုရေဆိုင်ပြင်းနိုင်စီနေပေါင်းရတာအုပ်ကြီးရတော့ချားမိကန်းတို့မှာကြောင်းနေမျိုးစိတ်များပေါ်ရင်ကြာများဖြည်းဖြည်းချင်းဒီဥဒေချင်းကကာဝန်တိုင်းကြီးကြာရှည်နေနေထားနိုင်ပါပြီဒီလိုတော့ဒေနာရအစ်စ်ဘေးရန်နေကြောင်းဆုံးရှုံးနိုင်ပြီးချော့ချိုင်းလုပ်ငန်းများစွာပေါင်းသက်ခြင်းဖြင့်ဘေးရန်ခံနိုင်ကအဲ့ဒီနောက်အပြည်ပြည်ဆိုင်ရာသဘောဝဘေးရန်တွေရောပိုင်းရေးနေအထိတ်အမဲအခမ်းအနားစာသီစာကုန်တွေပကြီးပြိုင်ပွဲတွေစုရအကြောင်းသားအကြောင်းသူများအားစုများအသည်သည်တာဝန်ရှိသူများကချီးမြှင့်ခဲ့ပါတယ်ဆက်လက်ပြီးအပြည်ပြည်ဆိုင်ရာသဘောဝဘေးရန်တွေရောပိုင်းရေးနေအထိတ်အမဲဗီဒီယိုမှတ်တမ်းများပြသပေးခဲ့ပါတယ်မင်းတို့ရှင်ပြန်ပြစ်တာကတော့ကျွန်တော်ကြောင်းအောင်ဆက်တယ်လို့ပါဟိုကနေအထက်ကနေဒီစားရရတဲ့ပြိုင်ပါလားလို့တောင်းနေတာဒါကနေတိုင်းပြိုင်နေတော့ပြိုင်လိုက်တာပါအမှန်တော့ဒီနှစ်ကဒီဒီတစ်ခုပဲပြိုင်တာပါကျွန်တော်ဒီတစ်ခုပဲရအောင်ပြိုင်မယ်ဆိုပြီးပြိုင်လိုက်တာခုနှစ်တည်းကတော့အများအပြားပြိုင်ပကြီးစုအကုန်လုံးဝင်ပြိုင်ပါဒီနှစ်ကတော့၉တန်းရောက်ပြီဆိုတော့စားပဲလုံတော့ဒီတစ်ခုပဲဝင်ပြိုင်ကျွန်တော်ဒီလိုပထမဆုံးရတဲ့ရန်ဝင်ဝမ်းသာပါတယ်ကျွန်တော်မမျှော်ဝမ်းသာပါဘူးဒါကျိုးတော့ပါအေးငပူတော့ဟန်လို့ကလည်းဒါတော့အားကြောင့်ကျွန်တော်
ကျွန်တော်ဒီခါနာကျမှအရင်ကြောင်းပေါ့နော်ပြည်သူလူတွေရတော့ပါပဲအခုလိုဆုရရှိတယ်အဲဒါကြောင့်မလို့အိမ်မှာရတဲ့အချက်လက်တွေနဲ့အခုခေါင်းစဉ်နဲ့ကြရအောင်ချဲ့ရေးပြီးတော့အခုလိုဆုရရှိရဖြစ်ပါတယ်ရှင်ဒီမှာအခုလိုမျိုးဆုရရရှိပြီးတော့အခုလိုမျိုးဆုရရရှိပြီးတော့ဆိုတာအကြောင်းကိုစားတွေဝင်ရောက်စီပြန်နိုင်အောင်လို့အကောင်းဆုံးစားသားပါပဲရှင်အဲ့ဒီနောက်ကေအမ်အသက်ဝင်နှမ်းများမှာလူသားချင်
Eri nau akhana amiswa pidomi akhana ruin piada dalo madan dabo mia a tawen shi tu mia ma lai len ji ju ke bare. မိဘပြည်သူများခင်ဗျာမိဘပြည်သူများဒီနေ့မိတွေ့ခဲ့တာကတော့ပသိဟိုတယ်မှာကျင်းမာပြုလုပ်တဲ့2009ခုနှစ်အပြည့်ပြည့်ဆိုင်ရာသဘောဘေးနဲ့ရောပိုင်အခမ်းအနားနဲ့ဒီသဘောဘေးနဲ့ရောပိုင်အခမ်းအနားမှာသူရကြီးတဲ့ကျောင်းသားကျောင်းသူများကိုမိဘပြည်သူများမိတွေ့ခဲ့တာပဲဖြစ်ပါတယ်ဒီစီစီကိုကြည့်ရှုအားပေးနေကြတဲ့မိဘပြည်သူများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျေးမာခြင်းနဲ့ပြည့်စုံတဲ့ကြပါသည်